အိမ်မှာမွေးငါတူလို့စားကြရအောင်ပစ္စည်းတွေအကုန်လုံးကဂျပန်မှာရှိတဲ့ပစ္စည်းတွေပဲသုံးထားတာပါမျိုးစုံမရှိလို့စိတ်မပူပါနဲ့ချစ်တိုင်တစ်ခုရှင်ရပါပြီနော်မဖတ်ရင်ပြုတ်တယ်ပြီးတော့မကောက်ရေးအေးနဲ့စီပေါ့နော်ကျမဒီငါ့ကိုသုံးထားတယ်ငါတက်တာရင်ငါပေါ့နော်ပြီးတော့ပဲကတော့ပဲနေပဲမှမရှိတော့တန်ဖိုးပဲသုံးထားတယ်အဲ့ဒါတွေကိုအကုန်လုံးခြေချလိုက်တယ်ပြီးတော့ဒီပေါ့နော်ခင်းနာကူဆိုတော့ပဲမုတ်စားထိုးသုံးပြီးတော့ကျမတို့အဲ့ဒါအကုန်လုံးရုပ်ထည့်လိုက်ပါတယ်မွေးငါအရင်နှစ်ဖြစ်ဖို့တော့ပဲရအဓိကအရသာရပေါ့နော်ပဲရသာအဓိကဆိုတော့အဲ့တော့ကျွန်မစီတက်မယ်စီတက်တော့စီနေနဲ့ထည့်ပြီးတော့ငါတော့ချထားရဲတက်တော့ပြီးတော့နေချင်းနေအကုန်လုံးရောထည့်ပြီးငါရောပဲရောထည့်အဲ့စီတက်ပြီးတော့ရှင်တက်တော့နေလေးပေါ့နော်ပေါ်ကနေပြီးတော့ချူလိုက်ပေါ့နော်ဒီကျွန်မကတော့အဖြိုထားအရေးကိုလည်းယူနစ်ပူပူထဲမှာထည့်ပြီးတော့ခိုးရှော့ဆိုတဲ့မျိုးကောင်းမွန်ခင်းလိုက်လုံးဝရတဲ့ရှိပါတယ်ဒါကတော့ကျွန်မငဖယ်စားထိုးပေါ့နော်ပဲပြားကိုသုံးထားဖြစ်ပါတယ်အဲ့တော့သူ့ထည့်လိုက်ခြင်းအပြင်ကျွန်တော်တို့ကဘယ်လိုပြောမလဲပြပြနစ်ကြီးစားရတယ်ပေါ့နော်တော်စားလို့ကောင်းတယ်မှုမွေးလေးနဲ့အရန်ရတာရှိပါတယ် final result ကတော့ဒီလိုပါပဲစားကြပါအောင်ရှင်ကျွန်မကတော့အမျိုးစုံဝယ်ပြီးတော့ပဲရင်ပေါက်တွေရောအကုန်ထည့်ထားပါတော့နော်တကယ်စားလို့ကောင်းပါရှင်